ချင်းရတဲ့တင်းလေးတို့ရေအားလုံးပဲမင်္ဂလာပါနော်ဒီနေ့ blog လေးကတော့ shopping center ကိုသွားတဲ့ blog လေးပဲဖြစ်ပါတယ်ရှင်ညနေခင်းမှသွားတာပါဒီ shopping center ကိုလာတာပါဝင်စရာလေးတွေလည်းရှိလို့ပါရှင်ဝင်ရှင်းမှအပင်လေးတွေတွေ့တာနဲ့ဘာအပင်လေးတွေလဲဆိုတာကြည့်ပြီးတော့ဆက်စုပါတယ်နော်အပင်လေးတွေအများကြီးပါပြီးတော့အပေါ်ထက်တက်ပါတယ်အပေါ်ထက်မှာလည်းလူတွေအများကြီးပဲ Zumba dance တွေပေါ့နော်ကနေကြတာပျော်စရာကြီးပဲလူတွေကအများကြီးပဲ Zumba dance လေးတွေကနေကြတာကြည့်လို့လည်းကောင်းပါတယ်ရှင်ကျမကြီးနဲ့ညီညွတ်တယ်ပေါ့နော်ပြီးတော့ cat cafe ကိုလာပါတယ်နော်ကြောင်လေးတွေကိုကြည့်ပါတယ်သူလူလေးတွေကိုတင်ပြနေတာပေါ့နော်အဲ့ဒါအထဲကိုလည်းဝင်လို့ရပါတယ်ဒါပေမဲ့မဝင်တော့ပါဘူးချစ်စရာလေးတွေပါအကြောင်းလေးတွေကလေဒါလေးကတော့တရေအိမ်လေးပါတရေအိမ်ဝင်ကြည့်မလားလို့စိတ်ကူးချင်းမိပါသေးတယ်ဒါပေမဲ့မဝင်ဖြစ်လိုက်ပါဘူးနောက်မှတငယ်ချင်းတွေအများကြီးနဲ့မှဝင်မယ်လို့ဆုံးဖြတ်ထားပါတယ်ရှင်ဒါလေးကတော့ကလေးကြီးကစားတဲ့နေရာပေါ့နော်ဒါလေးလည်းကစားမလားလို့စဉ်းစားကြည့်မိပါသေးတယ်ဒါပေမဲ့ကို့အသက်ရွယ်ကလေးမဟုတ်တော့တာဒါကြောင့်မကစားတော့ပါဘူးဒါလေးကတော့များပြစ်တဲ့နေရာလေးများပြစ်မယ်လို့ဆုံးဖြတ်ထားတယ်များကအချောင်း20ကို18 ringgit ပေါ့နော်ပြရပါတယ်ကိုလည်းတစ်ခါမှမပြစ်ဘူးပါဘူးဒါ first time မှာမပြစ်တတ်ဘူးဆိုပေမဲ့လည်းတင်ပြပေးတဲ့နီးပြတယ်ရှိတယ်ပေါ့နော်ဘလို့ပြရတယ်ဘလို့လုပ်ရတယ်အချိန်စဘလို့ယူရတယ်ဆိုတော့သူတို့တင်ပြပါတယ်ရှင်ပြစ်ခက်လိုက်တယ်ပေါ့နော်အချောင်း18 ringgit ဖူပေါ့နော်ပြစ်ခက်လိုက်ပါတယ်ရှင်ပြစ်ဖူးတီရှိအောင်ပါဒါလေးကတော့အလားတက်ပုံရိပ်ထားတာပါဒါများပြစ်တဲ့အချိန်မှာသူတို့တွေအကာအကွယ်တွေပေါ့နော်ဝတ်ရတာတွေအကုန်လုံးကိုအကုန်ပြီးပါတယ်ညပစ်တာကစားပြီးတော့ပိတ်ဆာလာတာနဲ့ကိုရီးယားတော့ပူကီလေးစားချင်တဲ့စိတ်ဆန္ဒဖြစ်တာနဲ့ကိုရီးယား restaurant ခုတစ်ခုကိုလိပ်ချလိုက်ပါတယ်လိပ်ချလိုက်တော့ဒီထက်မှာပဲရှိပါတယ်2မိနစ်လောက်လမ်းလျှောက်ပြီးဆိုတာနဲ့ရောက်ပါတယ်နော်အဲ့ဒါနဲ့အဲ့ဒီချိန်လေးကိုသွားခဲ့ပါတယ်အမကိုရီးယားအစားအစာလေးကိုလိပ်ကြည့်ပါတယ်စားချင်တာတော့ကိုရီးယားတော့ပူကီလေးစားချင်တာပါတွေ့ပါပြီဒါလေးစားမှာပါတော့ပူကီစားမှာပါအဲ့ဒါနဲ့တော့ပူကီတပွဲမာတယ်ခောက်ဆွဲတပွဲမာတယ်စားလို့မကောင်းပါဘူးချက်တောက်မှန်ကြော်လေးကတော့စားလို့ကောင်းပါတယ်ရှင်ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးများတင်ပါတယ် Thank you and love you all